vlog Myanmar. Hello, Myanmar.ကျွန်တော်ရွှေသွေးပါရွှေသွေး vlog ကနေပြန်လည်ကြိုဆိုလိုက်ပါဒီနေ့ကျွန်တော်ပြောပြမှာက Anitech hop plate ကိုဘယ်လိုအသုံးပြုရမလဲစောင်းရန်ရှောင်းရန်စသဖြင့်အသေးစိတ်ကိုဒေချာလေးရှင်းပြရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမဆုံးသူ့မှာက 3 pin လာတာကျွန်တော်ပထမဗီဒီယိုမှာလည်းပြောထားရှိတယ်ဆိုတော့ဒီ 3 pin ကောင်းကိုကျွန်တော်စပြီးတော့တက်ပါမယ်ဆိုတော့စတက်မယ်ဆိုလို့ရှိရင်ကျွန်တော် plug တက်မယ်ဆိုလို့ရှိရင် cloud ဖွင့်ပေါ့နော်ဒီကောင်တော့ကျွန်တော်လုံးဝ0မှာရင်လောက်ထားတဲ့နဲ့ဘာမှမလုပ်ခင်ပြီးကျွန်တော် cloud ဖွင့်မယ်โอเคစပြီးဆိုလို့ရှိရင်အခက်ဖွင့်မှုကပြတ်တက်ထားရဆိုလို့ရှိရင်ဒီမှာဘာမှမလာသေးဘူးတော့ကျွန်တော်တို့ဒီမှာစပြီးတော့ထပ်ဆိုတဲ့အချိန်မှာဒီမှာကျွန်တော်တို့တွေ့ရလိမ့်မယ်မီဒီရမယ်လို့တော့3နဲ့ဒီမှာပူလာတွေ့တွေ့မှုရှိတော့ဆိုတော့ဒါပဲမီဒီယိုရှုံးနဲ့ကျွန်တော်တို့တော့မှာသူ့ရဲ့စောင်းရရှာကိုတေချာလေးကျွန်တော်ထပ်ပြီးတော့ပြောပြပေးမယ်။သုံးပြုပုံကတော့အရင်ရှင်းတယ်ခုနကကျွန်တော်ပြောပြသလိုပဲဘာမှခက်ခဲမရှိဘူးပလက်တက်မယ်0မှာထားလိုက်ပလက်တက်မယ်ပြီးရင်ကျွန်တော်အတိုးရှော့နဲ့ကစားလို့ရတယ်။ဆိုတော့သူ့မှာဘာ function တွေထပ်ပါလဲပြီးတော့ကျွန်တော်အနေနဲ့ဘာတွေစောင်းရရှောင်းရလုပ်တင်နေဆိုတဲ့ဟာကိုတေချာလေးအသေးစိတ်ကျွန်တော်ပြောပြပေးမယ်။ဆိုတော့အဓိကကျွန်တော်ပြောပြချင်တာကသတိထားမယ့်ချက်တွေပေါ့။ဆိုတော့ဒီကောင်ကဒီကျွန်တော်တို့ဒီ Anitech brand ဒီ hop plate မှာမဟုတ်ဘူး hop plate တုံးတဲ့အကိုရီမရဲ့အားလုံးကဒီချက်တွေကိုလိုက်နာသိနေလို့ကျွန်တော်မြင်ပါတယ်နံပါတ်1ချက်အနေနဲ့ hop plate တိုင်းကကျွန်တော်ဒီလိုချိန်နဲ့ခလုတ်မှာသူက auto cut off ပါတယ်ဆိုတော့ကျွန်တော်အမြဲတမ်းပူခြင်းလို့မရအောင်အဆုံးမှာထားလဲဒယ်နီတွေဆိုလို့ကျွန်တော်အဆုံးမှာထားလိုက်ပါအမြဲတမ်းပူပါဆိုတဲ့စကားကိုကျွန်တော်ပြောကြတယ်ဆိုတော့ဒီကောင်လေးဒီလိုမဟုတ်ဘူးအဆုံးမှာထားလဲပဲသူက auto cut off ပါတယ်အမှနံပါတ်5အဆုံးသွားဆိုနံပါတ်5မှာပဲ auto cut off system နဲ့သူလိုချင်တဲ့ပူခြင်းဒီပူမယ်အားရပါရပြီးလို့ရှိရင်ဖြတ်ချမယ်ပြီးနည်းနည်းလေးပြန်ပူလာမယ်ပြန်ဖြတ်ချမယ်ဆိုတော့ဒါကတော့အနေကင်းအောင်လို့သူတို့ကလှုပ်ထားပေးတဲ့ system တစ်ခုတွေထည့်လာပါတယ်ဆိုတော့ဒီနေရာမှာကျွန်တော်ကိုရီမာတွေကကိုကြိုက်တာကိုရွေးချယ်ပြီးတော့ဝယ်လို့ရနိုင်ပါတယ်ဒါတော့သုံးတဲ့လူတွေရဲ့သုံးတဲ့ပုံမူတည်ပြီးတော့ကျွန်တော်ဘာကိုကောင်းလဲဘာကိုနဲ့ကြိုက်လဲဆိုတာကိုချိန်မှုတော့ကိုကျွန်တော်ပြောပြပေးခြင်းဖြစ်ပါတယ်နောက်တစ်ချက်တတိပေးနေတာကြတော့ဒီမှာလက်ရှိထားပါတယ်ကျွန်တော်တို့ဒီမှာcaution နေဘာလဲဆိုတော့ကျွန်တော်ချက်ပြီးပြုတ်ပြီးသွားလို့ရှိရင်ဒီကောင်သွားပြီးတော့ချက်ချင်းလက်နဲ့မကင်ပါနဲ့ဘာလို့ပူတယ်ပူတတ်တယ်ဆိုတော့ဒီကောင်အပူကြီးအများကြီးထုတ်ထားပြီးတော့မှကျွန်တော်တို့ကဟင်းအိုးချလိုက်တယ်ဆိုလို့ရှိရင်ဒီမှာသွားမကင်ပါနဲ့သူကမီးလည်းမမြင်ရတဲ့ခါကျတော့ဘာမှဒီမှာကြီးပဲပူနေတဲ့ခါကျတော့ကျွန်တော်မသိရဲနဲ့သွားကင်ပြီးမှဆိုတော့အဲ့ဒါလေးမှာကျွန်တော်ကလှုပ်စီချင်တာဘယ်လိုလဲဆိုတော့ကျွန်တော်ဟင်းတွေပါချက်ပြီးသွားရဆိုလို့ရှိရင်ချရချာမှာရေနွေးဖြစ်ဖြစ်တည်တာဒါမှမဟုတ်လေတခုခုပေါ့ဒေဟိုဖြစ်ဖြစ်တန်အောင်ဖြစ်အိုးပြားမှန်တာအကုန်လုံးပြန်တည်ထားလို့ရှိရင်တော့တင်ထားလိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်အဆင်ပြေတယ်ပေါ့ဆိုတော့ဒါလေးကျွန်တော်အကြံပေးတာပါဆိုတော့နောက်ဆုံးချက်အနေနဲ့ပြောချင်တာကကြတော့ကျွန်တော်တို့တုံးတဲ့မီးအားပေါ့နော်ဆိုတော့ဒီကောင်လေးတော်တော်များများ1500ဝက်ဝန်းကျင်မှာလာတယ်တေဝဲပြရိုးရအဖြစ်တော့ဝက်ပြတာရော့တာတော့ကွာတာပေါ့နော်တေရိုးရဆိုတော့ထားလိုက်တော့ဆိုတော့အဓိကပြောချင်တာကကျွန်တော်ဝက်အားဖြင့်ကအဲ့လိုလေးကွာတယ်ကွာတဲ့အချိန်မှာကျွန်တော်တို့ကသူ့ရဲ့လှုပ်လှုပ်ပုံကကျွန်တော်ဒေဒီနဲ့နည်းနည်းလေးကွာချတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ပလက်တက်ထားရဲဆိုလို့ရှိရင်ဒေဒီရဲ့သူ့အောင်ပူပေးတယ်ဘာညာလုပ်ပေးတယ်အဆင်ပြေတယ်ပလက်တက်ထားမှာဒီကောင်လေးက auto cut off system ကိုတအားသုံးတဲ့အခါကျတော့ကျွန်တော်တို့ဒီ hot plate သုံးတဲ့ကိုရီမာတွေကဒီမီအားကိုကျွန်တော် extension နဲ့လုံးဝမသုံးသင့်ပါဘူး။လုံးဝ extension နဲ့မသုံးပါနဲ့။ဒေဒီလည်းမသုံးရပါဘူး။ဒါပေမဲ့ကျွန်တော်ဒီဟာပို့ပြီးဦးစားမသုံးပါနဲ့။နောက်တစ်ခုကကျတော့ကျွန်တော်တက်ထားတဲ့အထိုင်ခွက်မှာပဲကျွန်တော် loading ကောင်းနေပေါ့နော် cable နဲ့သုံးပါကျွန်တော်မီအားမြင့်ဆက်တွေပါရမတုံးကြဘူးပေါ့နော်အိမ်မှာဆိုလို့ရှိရင်တချို့ကြတော့ဘာဖြစ်လဲဆိုတော့ခုနောက်ပိုင်းကျွန်တော်ကြုံရတာကမီအားကြတာမဟုတ်ဘူးအရင်တော့အရင်ခေတ်ကတော့မီအားကြတယ်အခုကမီအား overload ဖြစ်နေတယ်ပြောချင်တာ220ကိုကြော်နေတယ်နည်းနည်းလေးဆိုနေတယ်ခါ230အဲဒါ230လောက်ထိဝင်လာရှိတယ်ဆိုတော့အဲ့အချိန်မှာဒါတွေတုံးတဲ့အချိန်မှာလည်းသူတို့ကတော့လို auto cut off တွေလုပ်နေမှာပဲဆိုတော့မီအားကိုတအားလှုပ်တယ်ကျွန်တော်ပြောချင်တယ်ပေါ့အဲ့ဒါလေးတစ်ခုရှိတယ်နောက်မီအားကြတဲ့အခါမှာကျွန်တော် stabilizer တွေကျွန်တော်တို့မီယာမြင့်တဲ့မတုံးမဲတဲ့အခါမှာဆိုလို့မီယာရမ်းကြတယ်ဆွဲရတဲ့အခါမှာလည်းသူကတအားရုံရတဲ့ဟာမျိုးရှိတယ်ဆိုတော့အဲ့လေးတွေချိန်ပြီးတော့သုံးသိခြင်းနဲ့ဒီ hot plate ကိုအဓိကပြ hot plate မှာတော့ကျွန်တော်ဦးစားပေးပြီးအဲ့ပြောခြင်းနဲ့ဘာသူ့ရဲ့ auto cut off system ကအဲ့မှာတွားပြီးတအားလှုပ်တဲ့ခါကျတော့ချက်ချင်းချက်လိုက်ချက်ချင်းပူလိုက်ချက်ချင်းဖြတ်လိုက်ချက်ချင်းပူလိုက်ချက်ချင်းဖြတ်လိုက်ဆိုတဲ့ဟာမျိုးဖြစ်တယ်ဆိုတော့ကိုအိမ်မှာကကျွန်တော် meat stable ဖြစ်တဲ့အခါမှာသုံးဖို့ကျွန်တော်ပို့ပြီးတော့အကြံပေးခြင်းဟုတ်ပြီဆိုတော့အခုကကျွန်တော်ပြောနေတာက Anitech brand ကထွက်တဲ့ hot plate အကြောင်းကိုပြောနေတာဖြစ်တဲ့အတွက်သူ့ရဲ့အားသာချက်လေးတစ်ခုလည်းပြောချင်တယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှာတော့ကျွန်တော်ရှင်ပြီးတော့တရုတ်ဒီမှာယူရီးယားရဲ့မစားပြီးထွက်တယ်လုပ်ပေးပါမယ်ဒါပေမဲ့ဒီကောင်းမှာကျွန်တော်ကြိုက်တဲ့အားသာချက်လေးတစ်ခုကတော့ဒီဘက်၄ပေါက်ဒီ၄ပေါက်တွေကကျွန်တော်တအားကြိုက်တဲ့နေရာမှာပါပါတယ်
ဆိုတော့အဲ့ဒါအားမိုက်တယ်ပြီးတော့ AutoCAD system တော်မိုက်တာပါလာတယ်ပြီးတော့အထဲမှာသုံးထားတဲ့ coin ကျွန်တော်အကုန်ဖြုတ်ပြီးကြည့်ပြီးသွားပြီဆိုတော့တော်တော်လေးမိုက်တဲ့ coin ခွေလုံးကြီးကျွန်တော်လက်တန်းလုံးလောက်ရှိတဲ့ coin ခွေလုံးကြီးကိုထဲတာဖြစ်တယ်ဆိုတော့မိုက်တယ်ဆိုတော့ဒါတော့ကျွန်တော်အနေနဲ့ဒီ Anitech ကိုကျွန်တော်ဘာလို့ဒီမှာပြောပြရလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဟုတ်ပြီတခုပဲဒီ3ခုပဲနော်အဲ့ဒါလေးတော့ကျွန်တော်တို့သတိထားပြီးပါဆိုတော့ကျွန်တော်ခုနပြောခဲ့လို့ရှေ့မှာပြောခဲ့တဲ့လိုမျိုးပဲကျွန်တော်တို့ extension တွေနဲ့မသုံးပါနဲ့နောက်တစ်ခုကကျွန်တော်ခေါင်းသုံးတဲ့အခါမှာခေါင်းပြောင်းနဲ့မသုံးနဲ့နော်ကျွန်တော်အထဲမှာအထိုင်အောင်လုံးဝပြောင်းပြီးသုံးပါဆိုတော့ဒါတော့ကျွန်တော်ထပ်ပြီးတော့သတိပေးခြင်းဖြစ်ပါတယ် Okay ဆိုတော့ကျွန်တော်ဒီနေ့ပြောပြခဲ့တဲ့ Anitech hot plate ကိုဘယ်လိုအသုံးပြုရမလဲအဓိကပြောပြခဲ့တဲ့ဆောင်းရှောင်းတွေကိုတေချာတည်ပြီးတော့ကျွန်တော်ကိုရီမိုက်အတွက်အဆင်ပြေမယ်လို့ကျွန်တော်အထူးယုံကြည်ပါတယ်အဓိကပို့ပြီးတည်အောင်လဲဒီနေ့အောင်ကျွန်တော်ကြိုးစားနေပါတယ်ဆိုတော့ကျွန်တော်ဒီ vlog ကိုချားကိုရီမိုက်တည်အောင်လဲ like and share လုပ်ပေးပါဦးပြီးတော့ YouTube မှာတည်ရစောကြည့်နေတယ်ဆိုလို့ရှိရင် Shwe vlog မြန်မာ channel ကို subscribe လုပ်ထားဖို့လုံးဝမမေ့ပါနဲ့နောက် vlog မှာကျွန်တော်နဲ့ပြန်တွေ့ကြပါမယ်Shwe vlog မြန်မာ